Mingla Nyaja Machin, Nebido, Muliwadane, Zalavida, Nyojamu Uzitanama, Nadana Sebini, Sola and Sangayani, Nyakurana Jay Topiane, Muliwada, Dremiago, Demiava Machin, Diganiani, Tana Igwe, Jane, Toya Shigere, and his own Buja Yama, Nebido Ma, Tonsa Lady Degrees and Degree, Gosa Don't Degree Fahrenheit, Chango Muma, Tonsa Don't Degrees and Degree, Gosa De Degree Fahrenheit, Mandalay Muma, Tonsa She Degrees and Degree, They are Degree Fahrenheit do Chijawari. ဒီကနေ့ညနေ6:00နာရီခွဲအချိန်မိုးလေဝသဂျိုလူမာဖမ်းရရှိတဲ့ပုံရမင်္ဂလာပင်လယ်အုံမြောက်ပိုင်းမှာတိန်တင်တင်ဖြစ်ထွန်းနေပြီကပ်လီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်တို့မှာတိန်တင်တင်မှာတိန်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြဝကျွန်းမော်ဒေသတွေမှာတိန်ထူထပ်နေပြီကျန်ဒေသတွေမှာတိန်တင်တင်မှာတိန်ထူထပ်နေပါတယ်မင်္ဂလာပင်လယ်ချင်းနေမှာကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင
ကျင်းပြင်းနဲ့ချက်မီနဲ့မြောက်ပိုင်းစကန်နိုင်တိုင်းအောက်ပိုင်းနဲ့နေပြည်တော်မှာနေရာနှံပြမိုးထွေချုံရွာပြီးကချင်ပြည်နယ်စကန်နိုင်တိုင်းကြီးနေပြည်တော်နဲ့မန္တလေးတိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့နေတဝိုင်းအတွက်မြက်ပြမိုးတဲချင်းဒီမိုးလေဝသချင်းဒီခံမှန်းချက်မှာမိုးတစ်ချိန်နှစ်ချိန်ထွေချုံရွာပါမယ်အနေဆုံးမူချိန်မှာ 26°C 94°F နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့စကမ်းတိုင်းထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာမိုးပေါ်လာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00 ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။